မင်္ဂလာပါရှင်ကျမတို့ရဲ့ channel မှာဘဝခရီးတစ်လျှောက်လုံးမှာအေးချမ်းအောင်မြင်စွာနဲ့ကောင်းမွန်စွာခရီးဆက်နိုင်ဖို့အတွက်ဘဝစင်းမြင်မှတ်စုတရားကိုပြည့်သက်ကြည်အတွက်ရွေးချယ်ထားပါတယ်ရှင်အပိုင်း1အနေနဲ့မှတ်စုတစ်ကနေ50ကိုတင်ဆက်ပေးခဲ့ပါတယ်အခုတစ်ခါအပိုင်း2အနေနဲ့မှတ်စု51ကနေ100အထိကိုစမဖြူဖြူမှဆက်ပြီးတင်ပြပေးပါမယ်ရှင်။နံပါတ်51တဖက်လူပေါ်သစ္စာမရှိနိုင်ရင်တကူတည်းပဲနေပါရှင်းရှင်းလေးပါပဲ။နံပါတ်52ဘသူစီကားမှဘာကူမှမမျော်လင့်ပါနဲ့။ဘလို့အောင်မြင်မှုမျိုးကိုမစိုးအသိအမှတ်ပြုတ်တတ်ပါစေ။အေးချမ်းတဲ့ဘဝကိုပိုင်ဆိုင်နိုင်ဖို့ကို့မှာရှိတဲ့အရာလေးတွေကိုတံမိုးထားအသိအမှတ်ပြုလိုက်ပါနံပါတ်53အကောင်းဆုံးစူးစမ်းပြီးကိုယ့်ရဲ့လုံဆောင်မှုကိုယုံကြည်ထားပါပူစူးစမ်းရင်ပူပြီးကံကောင်းလာပါလိမ့်မယ်နံပါတ်54ဘယ်အရာကိုမှတိတ်ပြီးခံစားမနေပါနဲ့တခြားလူတွေရဲ့ဝေဖန်မှုတွေလှုပ်ရက်တွေကသူတို့ဘဝရဲ့မကျေနပ်ချက်တွေကိုထင်ဟပ်နေတာပါပဲနံပါတ်55ခွန့်လွတ်တပါစေနားလေပေးတတ်ပါစေဒါပေမဲ့ပတော်မှမတွန်းအားပါစေနဲ့နံပါတ်56အပြန်ငင်းလိုက်လို့ရတဲ့ကိစ္စတွေကိုမပြန်မသားမလုပ်ပါနဲ့နံပါတ်59တစုံတစ်ယောက်ကသူ့ရဲ့ပုံစံအမှန်ကိုထုတ်ပြလာတဲ့အခါပထမဆုံးတစ်ခေါက်ပဲယုံကြည်ပေးလိုက်ပါနံပါတ်58ကိုယ့်ရဲ့ခံစားချက်တွေထက်ကိုယ်ကိုယ်ကိုလေးစားတဖို့ပိုပြီးဦးစားပေးတင်ပါလေ။နံပါတ်59အောင်မြင်သွားရင်တော့ဘဝင်မမြင့်မိပါစေနဲ့။ရှုံးနေခဲ့ရင်လည်းတစိမ့်စိမ့်ခံစားမနေပါနဲ့။နံပါတ်60ထိမ့်ထိမ့်တိမ့်တိမ့်နေတာကကိုယ့်ကိုယ်ကိုလေးစားလာဖို့အတွက်အကောင်းဆုံးနည်းလမ်းပါပဲ။နံပါတ်61ကိုယ့်ဘက်ကပေးကမ်းစုံကျဲတဲ့အခါအကန့်အသတ်တော်ရှိပါစေ။ကိုယ်စီကအမြဲလက်ခံနေတဲ့လူတွေကအကန့်အသတ်မရှိတောင်းဆိုနေကြအောင်လေဆိုတာမမေ့ပါနဲ့နံပါတ်62တခြားလူတွေကိုရှင်းပြရင်းနဲ့အချိန်မကုန်ပါစေနဲ့လူတွေကသူတို့ကြားချင်တာကိုပဲကွက်ပြီးနားထောင်တတ်ကြတယ်နံပါတ်63ကိုယ့်ကိုပြစ်တင်ဝေဖန်လာရင်လက်ခံလိုက်ပါဒါပေမဲ့မလေးမစားလောက်တာကိုတော့ဘယ်တော့မှလက်မခံပါနဲ့နံပါတ်64မင်းတကယ်လိုစင်တဲ့အရာကိုဘတော်မှလက်မလျှော့လိုက်ပါနဲ့ပန်းတိုင်ရောက်ဖို့စောင့်ဆိုင်းရတာမလွယ်ကူပေမဲ့လက်လျှော့မိလို့နောင်နာရတဲ့အခါပူပြီးခက်ခဲပါတယ်နံပါတ်65အမျက်ဒေါသကိုမြှုပ်သိမ်းထားတတ်ပါစေနံပါတ်66ဘဝမှာရွေးချယ်စရာ၃ခုရှိတယ်ဖြစ်ပျက်နေတဲ့ကိစ္စတွေကိုလက်ပိုက်ပြီးကြည့်နေမလားကိုယ်လိုချင်တာကိုဖြစ်အောင်လုပ်မလားဒါမှမဟုတ်ဘာရင်းများဖြစ်ပြက်သွားပြီလဲလို့ထိုင်တွေးရုံပဲတွေးနေမှလားနံပါတ်69စိတ်တက်ခိုင်ခိုင်ထားပါအရာအားလုံးပျက်စီးနေပြီဆိုရင်တော့စိတ်မမာထားဖို့မမေ့ပါနဲ့နံပါတ်68ဘာပဲလုပ်လို့ဝေဖန်ခံရမှာပါပဲဒါကြောင့်ကိုယ်ပုံစံအတိုင်းပဲနေပါနံပါတ်69အငင်းခုံဖြစ်လာရင်ကိုယ့်ဘက်ကအမြင်အနိုင်ရဖို့မလိုပါဘူးအမြင်မတူတာကိုလက်ခံပါနံပါတ်90နောင်တရဖို့မလိုဘူးသင်ကန်းစာယူရဖို့ပဲလိုတယ်အရာအားလုံးကိုစိတ်ပူနေမဲ့အစားအရှိကိုအရှိတိုင်းလက်ခံလိုက်ပါဘယ်အရာကိုမှမမျော်လင့်ထားပါနဲ့ဖြစ်သမျှအကြောင်းအကောင်းပဲမှတ်ပါဘဝကတူတောင်းလွန်ပါလေ။နံပါတ်87စိတ်အေးအေးထားနိုင်လေပူပြီးရှင်းရှင်းလင်းလင်းတွေးခေါ်နိုင်လေပါပဲ။နံပါတ်92မင်းကတခြားလူတွေပေါ်ပူပြီးအာရုံစိုက်လေလေတခြားလူတွေကလည်းမင်းအပေါ်ပူစိတ်ဝင်စားလာလေလေပါပဲ။ဒါကြောင့်လူစိတ်ဝင်စားတာခံရဖို့အတွက်ကိုယ့်ဘက်ကလည်းသူတို့ကိုစိတ်ဝင်တစားရှိဖို့လိုအပ်ပါတယ်။နံပါတ်93
明年不话嘛，下片一卡在手拿牛皮不输赢，明年这一代得长得大，一种牛力大吧呗。那么可能是你，阿蒙的阿叔啦，阿蒙看阿的萝卜没得要铺，蒙的萝卜呗，得要得的，谁真啥的苦呗？阿蒙阿嘎达的阿姑，谁一张萝卜茶杯配下杯来吧？那么可能是啊。阿边老家马车是古来马，不比都卡看阿得的。南北可能是茶，卢梭啦，边来得的。吃咖嘞，得吃嘛，那真是阿皮拉奶奶。等下子没水里嘞，得吃嘛，哪个快到家里面？阿妈里嘞，农米得炸呗。炸边没，不话嘛，是比现在那样，我没说了个，没办呢。那么可能是空，过去那个身边那部没路呗，你背的把谁？那么可能是谁？路刚的要皮熬你吧，他比没这岔路的个得对边人呢，而且女那个没皮把谁呢？那么可能是个，等孩子没睡的个，过夜睡睡女，不表别的嘛不？走路个从龙岗熬不上来吧呢？狗笼里那么偏凉不清，不堵狗嘛，阿对么白板呢？那么是谁？路里民狗想几时进来收银，悠悠哒哒呢吧？那么是谁的？民爷苗林镇内是满着白南狗，都看人个有晒的路个，明白呗？二里是满着对狗，阿满的给皮狼，老奶奶路个嘞，明着要退吧呗？那么是谁呢？民国那真是给的一个没票不来吧？他比没哎一下个比给的，等俺啥比过了，龙王们没来吧呢？那边是山东，个茶都里个天从来大个，阿那是江边那边没，个个个天从来大个嘛，都该算一些吧？那边是山里，他把我高中输的留里嘛啦，跟俺在输啦是吧的？那边是生啊，明夜无地呀个，阿面农车不比一级耶。那边是在查，明夜追追个小奥天丑吧，马后人爱的追追个，明古天丑多了没？那边是在看，过江湖人通不表吧呢？过夜过大个啥追个，阿面是通不表那个，阿大姐的苦吧呗。那边是啥些？看那大批包拉的，谁看啥车最长？这在龙边边路没人能找的，送票钱没有过，差门来办呢。那边是啥个？啊，刚送票拉不对，收送过，先生找哪能不路嘞？那边姑子，没一得心里的月，没别的哪干嘛？这在龙都看不比哪嘛不？那边姑子的。民国民，明年买的路看有差异。不挖的小龙，把姑妈等有来呀嘛，我好吧哦。那边姑婶呢？是谁是他吧？刚从乌鸦堆个，那用人他的情侣嘛，是哪他的？那边姑婶懂？不挖嘛，难道伢的你没有不多嘛？没事吧？是呢？你也刚堆个，表兄是伢堆个 baby。苏娃的你也对吗？啊，对中央昂说吧。啊，苏总你也对吗？等俺啥有事伢的对中央比，刚总你也对吗喽？没得伢的个，啥有内马里没？那么故事里，我话说了，这咖啡伢的困一级吧，加上刚刚东查内马事。那么故事啊，够帮上咱你吧。路来面个都包扎你不，没路吧不？走路我们那个也塞没你吧呢？那么故事查，旁边真个玩表扎的尾巴的那个，那么长嘛呢？路面粗个，走路怕漏路，怕干呀慢呢，不得查吧哦？那么故事空，啥啥真个咯？那真也不美，听那真不累个呗？民国不得马拉昂，老百姓们。那么，故事是
တချို့သောလမ်းတွေကိုတယောက်တည်းရှောက်တတ်ပါစေ။မဖြစ်လို့လဲဆိုတော့ပန်းတိုင်တွေကမင်းတွေပဲသက်ဆိုင်ပါတယ်။နံပါတ်99မင်းဖန်တီးလိုက်တဲ့မိသားစုကမင်းမွေးဖွားလာခဲ့တဲ့မိသားစုထက်ပိုအရေးကြီးပါတယ်။နံပါတ်100ဘဝကတူတူလေးဖြစ်လို့အကောင်းဆုံးရှင်သန်ပါ။အချစ်ဆိုတာရှားပါပါတယ်။ပိုင်ဆိုင်ခွင့်ရတော့အရာယူထားပါဒေါသထွက်တာကမကောင်းပါဘူးဒေါသစိတ်ကိုစွန့်ပစ်လိုက်ပါအကြောက်တရားကလည်းစိုးပါတယ်ကြောက်တတ်တဲ့စိတ်ကိုထိတ်တက်ရင်ဆိုင်ပစ်လိုက်ပါအမှတ်တရတွေကချိုးမြိန်တာမို့သိချခံစားဖို့မမေ့ပါနဲ့နားစင်ပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်တင်ဆက်ပေးတဲ့အစီအစဉ်တွေကိုမပြတ်သိရှိရအောင် channel ကို subscribe လုပ်ပေးဖို့လည်းမြတ်တာရက်ခံပါလေရှင်။နောက်လာမယ့်အစီအစဉ်လေးတွေကိုလည်းဆက်ပြီးနားထောင်ကြဖို့ဖိတ်ခေါ်ပါလေရှင်။